အီတလီနိုင်ငံကနင်းတောင်ပန်းဖြေစခန်းမြို့တစ်မြို့မှာမြန်မာတဲ့အပူချိန်ကြောင့်နင်းတောင်ကနေပြီးကြီးမားတဲ့အစိပ်ပိုင်းကြီးကွဲထွက်ပြိုကျလာမှာကိုစိုးရိမ်စရာရှိတာကြောင့်အထူးသတိပေးချက်ထုတ်ထားပြီးဒေသခံတွေကိုလည်းဘေးလွတ်ရာရွှေ့ပြောင်းပေးထားရပါတယ်။မောင်ဘလတ်စ်တောင်ထက်ကပလန်ပင်စီယက်စ်နင်းတောင်ကနေပြီးကုဗမီတာ9သိန်းလောက်နီးနီးရှိမဲ့တောင်တူကြီးပြိုကျလာနိုင်ခြင်းရှိနေတယ်လို့တဘာဝဘေးရန်ရဲ့စီမံခန့်ခွဲရေးညွှန်ကြားရေးမှူးဗလာရီယိုကပြောပါတယ်။ပြိုကျလာမဲ့ဘေးရှိနေတဲ့ဒုတေဟာမီလန်ကခရစ်ယာန်ဖျားရှိခိုးကြောင်ကြီးဒါမှမဟုတ်ဘောလုံးကွင်းတကွင်းစာလောက်ရှိတယ်လို့သူကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ဘယ်လိုပြိုကျလာတာမျိုးမဆိုဟာအပြက်စီကြီးမားလိမ့်မှာဖြစ်ပြီးတော်တော်ဝေးဝေးထိကိုရောက်လိမ့်မယ်လို့ဗလာရီယိုကပြောပါတယ်။ရေခဲပြင်စကိတ်စီးရာပန်းဖြေမျိုးနဲ့လပတဲ့ရှုကင်းတွေရှိရာမျိုးရဲ့အရှိပိုင်းကအိမ်တွေဟာဘေးရန်တွေအတွင်းရှိနေတယ်လို့သိရပါတယ်။မကြသေးခင်ကအပူချိန်မြင့်တက်လာတာကြောင့်နင်းတောင်ကကြီးမားတဲ့အစိပ်ပိုင်းဟာကွဲထွက်ပြီးပြိုကျလာနိုင်ခြင်းရှိနေတယ်လို့ပညာရှင်တွေကလည်းသတိပေးထားတာပါ။ဒေသခံ15ဦးအပါအဝင်လူပေါင်း85ဦးကိုကြာတာပရိနေကစပြီးဘေးလွတ်ရာကိုရွှေ့ပြောင်းပေးထားပါတယ်။မြို့တော်ဝင်ကလည်းအထူးသတိပေးချက်ထုတ်ထားပြီးတောင်ကြားစီကိုဥတီတဲ့လမ်းတွေကိုလည်းပိတ်ထားတယ်လို့သိရပါတယ်။